ำนานีวันที่ทุกท่านเนี่ยเป็นเพียงเดียวกันว่าแต่วันนี้จะได้เจอฮูรูจะต้องมาดูบางอย่างจำนวนว่าทีมจะขอลายก็ถึงได้นานเลยว่าจำนวนรถเสนียมาถ้าเกิดมีมาจำนวนว่าเอเสื้อสีมุ้ยแล้วแต่ว่าจำนวนตัวเล็กจำนวนห้องห้องจำนวนตัดเดชาเลยอันมูลความแล้วแต่แล้วปีนุสิงเนี่ยตัวเกลุตัดไม่ยาวุตัดเองมาไม่ยตัดไม่ยาวสัตว์แต่เราไม่好不了จนเราติดเลยสมุชินเราเปลี่ยนตัวไปเองว่าเปลี่ยนไม่เสียงสมุชินโอเคป่ะเปลี่ยนเราตัวเราเปลี่ยนเสียงว่ามีส่วนเราทิ้งไปนานเลยว่าซีซีเราเป็นรูปแบบนี้เนี่ยซีซีเลยเปล่าซีซีเราจนเราทำมาชิวมาวันเนี่ยมีป่ะผมยังเนี่ยซีซีอย่างนี้เราบอกเรามันเราบอกจนเราคู่เปลี่ยนเราพูดอะไรเปลี่ยนมาจากลูกศิษย์จนยิ่งมันก็ยิ่งเยอะลงมีมันเข้าไปในจนเราว่ามีลูกคนยี่สิบปีอยู่อธิการลีทายก็มาหัวเราพูดว่าโอเคสิกองสีแล้วคันอ่ะเยสะคันนี่ซิซิบုံเนี่ยกูรู้เนี่ยส่วนบ้ากว่ามะเลยเปียแต่เจ้าเราเสร็จตาတော့เจ้าเราลูกขึ้นยีเนี่ยมีตัวคนโมย้ายหน้าเสร็จตาได้บ่ามีไม่ရှိกูอะมาเดี๋ยวตัวกองๆสะสนเนี่ยดีโจตัวอัชุกคันเนี่ยเจ้าเราสอบถามไปเลยโอเคชุกคันสอบถามไปแค่มาไอ้หน้าปาแม้ละหมู่บ่ไอ้ปาแม้ที่ตัวเจ้าเราที่มายောက်ละเนี่ยวุฒิบายไม่ป่าวก็วุฒิบายเวไปเลยโอเคก็ทําในปกติตัวยะต้องน่ะจุยอ่ะอะลูกปกติมีบ่အဲ့လိုလည်းပြမကျွန်တော်တို့မီးလို့ကလမူပြမကျွန်တော်တို့လူချင်းနဲ့တကယ်ချက်လက်လေးနေတယ်တလန်ဆိုလည်းတလန်ဟုတ်ဖို့ဖြစ်နေတယ်ပေါ့အဲ့လောက်ပါပဲဟောတလန်ဖြစ်ရင်တော့အဲ့လိုထိမ့်သိပြီးတော့ချုံနောင်ထားတာမျိုးလုပ်ထတာပေါ့နော်အချုပ်ခန်းထဲမှာမထည့်ထားတာပေါ့တလန်လို့သိရရင်တော့ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဟိုလိုမိုးကျိုးတောက်ပြီးထားတာတော့ဘာမှမမလုပ်ဘူးကျွန်တော်တို့အဲ့လိုခေါ်လာဖို့ရှိရဆိုရင်ချုပ်ခန်းဖောက်ထားပြီးတော့ချုပ်ခန်းထဲမှာပဲသူတို့ထည့်ထားတယ်ဟောဟုတ်ကဲ့ပါအကူလို့ဖွဲ့စည်းထားတာဒီစီဒီယန်ရဲဝန်ထမ်းတွေနဲ့ပဲအကူလုံးဖွဲ့စည်းရအောင်နော်အင်အား300ကျော်လို့တော့သိရတယ်ခုနောက်ပိုင်းရောအကူလို့ ਨੇ ပူးပေါင်းလာတဲ့ရဲတွေထက်ရှိသေးလားအခုတတိယမရှိသေးဘူးပေါ့ကျွန်တော်တို့ဒီစီဒီယန်စီဒီယန်ရဲတွေနဲ့ဖွဲ့လာတာပေါ့ဟုတ်တယ်ဟုတ်ကဲ့ပါအကူလို့ကြတော့လေအဲ့လိုမျိုးဟိုတိုက်ခိုက်ရေးပိုင်းဘက်ပါရောမပါဘူးလားဟွာဒီလိုမျိုးဒီပြည်သူလုံခြုံရေးတို့ဒီလိုမျိုးရဲဌာနကလောက်ရမယ်ကိစ္စတွေကိုပဲလောက်တာလားအဲ့လိုလားโอเคจํานวนไตค่ายไปมาเลยป่ะเนี่ยโอเคดี320เนี่ยนี่จํานวนดีที่ PSC เนี่ยตัวเพิ่งตื่นได้แต่ใบแม้ตัวไตค่ายขึ้นเนี่ยไอ้อ่ะแพ้โอ้อาตัดเนี่ยดูดีตอนนั้นเนี่ยตัวไตค่ายขึ้นเนี่ยคือเช่นเนาะตัวรู้จํานวนว่าไอ้ที่เชียร์ KMP ตัวป่ะรู้ไอ้ PG รู้อภัยเนี่ยจํานวนว่าป้องไปไล่ได้รู้อเซนทีรู้ป่ะตัวรู้ถ้าที่เนี่ยเนี่ยตัวอเซนทีเนี่ยละคันเนี่ยเอาจํานวนว่าที่อภัยที่ชิงๆหนีไปออกมาตัวรู้อะลูกအမှခဲ့ပြီးရဲ့အဲ့လိုမျိုးသူက KSP နေနေတော့ KSP နေနေပဲဒါပေမဲ့တိုက်တာတော့သူအမှအရှိတမ်းမှသူတိုက်တာပေါ့ဟောဟုတ်ကဲ့ပါအကူရိုးစီရောဒေတာခံပြည်သူတွေကဒီရက်တက်ဖွဲ့အကူရိုးဒီ KSP ကိုဆက်သွဲပြီးတော့သူတို့ဟိုဥမာအမှုကိစ္စတွေတခြားဟာတွေဖြစ်လို့ရှင်ရောဟိုဖြည့်ရှင်းပေးဖို့အကူညီတောင်းတာမျိုးတွေပါရောရှိလားဗျဟုတ်ကဲ့အားမျိုးတော့မရှိသေးဘူးဒါပေမဲ့ကျွန်တော်တို့အခုနေနေရမှာပေါ့နေရငါခုမှကျွန်တော်အဲ့တော့ကျွန်တော်စကန်တစ်ခုထားထားတယ်ဟုတ်ကဲ့အဲမှာနေအနေရတစ်ခုရဲ့လုံခြုံရေးပေါ့အဲ့နေရာမှာရှိရတာဒီကသားရဲ့လုံခြုံရေးကိုကျွန်တော်ဒါဝင်ယူပေးနေရတော့နည်းနည်းရရှိရပေါ့ဥမာအကိုတို့ဒီအနီးဝန်းကျင်ကပေါ့ဒေသခံပြည်သူတွေကနေပြီးတော့ရာဇဝတ်မှုတွေတခုခုဖြစ်မယ်ဒီပြည်သူအချင်းချင်းပေါ့နော်ရာဇဝတ်မှုတခုခုဖြစ်မယ်အဲ့လိုမျိုးအငင်းပွားမှုတွေတခုခုဖြစ်မယ်ဆိုလို့ရှိရင်အကိုတို့ရှိကိုအကူညီတောင်းမယ်ပေါ့ဖြည့်ရှင်းပေးဖို့ဟိုတိုင်ကြလာမယ်ဆိုလို့ရှိရင်ရောအကိုတို့ဘက်ကဘယ်လိုလုပ်ပေးဖို့ရှိလဲဗျโอเคแล้วเราจํานวนตั้งနိုင်တယ်များကျေးရရလူကြီးတွေဒီမှာရွာလူကြီးတွေနဲ့ကျွန်တော်ဖွဲ့နေပူပေါင်းမျိုးမှာအပြည့်နာလေးတွေဖြည့်ရှင်းရမှာပေါ့နော်ကျွန်တော်ပြတော့ကျွန်တော်ဒီမှာကဟိုအဒီတရားရေးမှန်တိုင်းမှာလူအပ်တဲ့ကဟိုရှင်းနေလို့ရှင်းနေဆိုတာအဓိကတော့တရားသိကြီးပေါ့ဟုတ်ကဲ့တရားသိကြီးကိုဘာလို့လည်းမရှိသေးဘူးဆိုတော့အဲ့ဒါတော့ဒီတိုင်းနဲ့ရွာလူကြီးတွေနဲ့ပူပေါင်းမျိုးမှာအနည်းငယ်ဖြည့်ရှင်းရမယ်ကိစ္စတစ်ခုပေါ့နော်လောကရတော့โอเคคุณน่ะนี่ไอ้ဟိုအကိုပြောပြနေတဲ့အပိုင်းလေးဒီလူငယ်တွေရပါတော့ဒီလိုမျိုးဒီရက်တက်ဖွဲ့နဲ့ပူးပေါင်းပြီးတော့ဟိုပူးပေါင်းခြင်းနဲ့ဒီဆဲကိုဝင်ခြင်းနဲ့ဆိုရင်ရောအကိုတို့ဘယ်လိုတွေလုပ်ဖို့ဟိုအစီအစဉ်တွေရှိလဲဗျဟုတ်ကဲ့ကျွန်တော်တို့ကအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ကတင်တန်းချောင်းဖွင့်နိုင်ဖို့လုပ်ရပါတော့เนาะဟုတ်ကဲ့တင်တန်းချောင်းကျွန်တော်တို့လည်းတမနာလွန်မြောက်နေပြီရောက်ခဲ့တယ်ကာကျွန်တော်တို့ဟိုပါဆိုင်ပြီးမှဟိုမဖြစ်ခင်ကျွန်တော်တို့တမနာနေတဲ့အချိန်မှာကျွန်တော်တို့လူခွင့်ရေးတို့မြို့မီခွင့်ရပြင်ဖက်ဒီမိုကရေစီနဲ့ပတ်သက်တဲ့တင်ငန်းသားတွေပြင် security statutory reform လို့အလမွေအားလေးတင်ငန်းတွေကျွန်တော်တတ်ထားတယ်ပေါ့အဲ့လိုပုံစံမျိုးပဲနောက်ဝင်မဲ့အစ်စ်တွေဆိုလည်းကျွန်တော်တို့အလမွေတခြားရှယ်လုပ်ငန်းတွေပြင်အလမွေရ
လူမှုရေးနဲ့ဆိုင်တဲ့အဲ့လိုမျိုးတင်ငန်းလေးကုန်တက်ခိုင်းပြီးမှကျွန်တော်တို့ပုံဝင်ဖြစ်လက်ခံဖို့ရှိမှာပေါ့ဟုတ်ဟုတ်ကဲ့ပါအခုတို့ကြတော့လေကျွန်တော်ပါ NUG လက်အောက်ကသွားတာလားဘယ်လိုအခြေဆက်ရှိလဲတီးတန့်ရက်တည်တာလားဘယ်လိုမျိုးလဲဗျာအဲ့ဒါလေးကိုပြောပြလို့ရမလားဟုတ်ကဲ့ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ဟိုတနေ့ကကျွန်တော် KFC ပို့အဲဒီပို့မတင်ချင်ရှိမှတခုတော့တင်လာတယ်။သူကဘယ်လိုလဲဆို KFC Committee ဟော KFC ဒီ Clinic State Conference ပါလေ KFC Committee ရှိရလေ။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် KFC ရဲ့အောက်မှာဘောလုံးတွေရတယ်ကျွန်တော်ရဲ့အနီးကကျွန်တော်ရဲ့အထက်ကဆိုတော့ဒါပေမဲ့ NG ရဲ့လမ်းညွှန်မှုလည်းကျွန်တော်ယူရပေါ့အဲ့လိုပုံစံမျိုးဘာဖြစ်လဲကျွန်တော်အဆိုရတယ်ဟော။အဲ့တော့အဲလောလောဆယ်တော့နောက်လုံးရဲ့ဟိုအမှာပါပဲ။ကျန်အန်ယူဂျီရဲ့လမ်းညွှန်မှုရဲ့ KFC ကော်မတီရဲ့အဲဦးဆောင်မှုနဲ့ကျွန်တော်ကသူရဲ့အောက်မှာပေါ့ KFC ရဲ့ဝန်ထမ်းမှုကြောင့်ပြင်နေတာ။ကျွန်တော်ကဌာနငါးခုဖွဲ့တာလေ။ဟုတ်ကဲ့။ရာဇဝတ်နိုင်ငံရေးဌာနရှိတယ်။ရင်းကြားကိစ္စရေးဌာနရှိတယ်။လူထုလုံခြုံရေးပြည်မှုကျင်းတဲ့ရောင်းဖွဲ့ပြီးတော့ထောက်လှမ်းရေးဌာနအဲ့လိုမျိုးရှိတယ်ပေါ့။ဟုတ်ဟုတ်ကဲ့ပါ။အဲ့ဒါကကျွန်တော်ကတန်းနိုင်ငံအကောင့်အမြန်ဆုံးကောင်ချက်ဖို့လုပ်နေတယ်။ကိုရုံးနိုင်နေရဲမှာဆိုလို့ရှိရင်တော့အဲခုန KNDF နဲ့တွဲတိုက်နေတဲ့ရှေ့တန်းလူတွေဟောအထာနာလူတွေပေါ့အဲသူတို့အဲ့ဒါထင်တာပြီးရင်ရင်းကြကဲစီဆိုတော့ဟိုဒီစစ်စစ်ပေးရှောင်းလို့အဲ့လိုအဲရွာတွေမှာဒီလူလူတွေတက်ကူညီဖို့အဲ့လိုဌာနတစ်ခုပြောလူလူလုံးကြုံရေးအဲ့ဒါလည်းအဲ့လိုပဲကျွန်တော်အဲ့မှာဒီရွာမှာကျွန်တော်အခုဒီရှိတဲ့လူ320တရားနဲ့တက်ပိုင်းလာလုံးကြုံရေးလာလုပ်ပြီးနေပြောမှုမှုခင်တဲ့ရုံးခွဲကတော့ဒီဌာနချုပ်ပေါ့အမှတ်တော်မှာမူခင်းနေရုပ်ပဲရှိတယ်အဲ့လိုတက္ကသိုလ်နေပါရောများဆက်နေတယ်အဲ့လိုပုံစံမျိုးလောက်တော့ဩဟုတ်ကဲ့ပြောထောက်တိုင်းကြီးဟာတော့ဒီမှာစစ်ကောင်းကြီးတွေမှာရှိနေတဲ့နေရာမှာလည်းအဲ့လိုပုံစံမျိုးပေါ့ပြောမှာပတ္တူရဒီမှာတင်းပြောမှာမိရှုရပြီးဘလူတွေတက်သွားတယ်ဆိုတော့စစ်ကောင်းကြီးအဲ့လိုမျိုးကြလို့ရှင်ကျွန်တော်က live ထုံတန်းရတာပေါ့ဒီလောက်တာလေနောက်တစ်ချိန်ကျွန်တော်တို့အနာရပြောတာဒီနေနေဆိုမှုနိုင်ငံချင်းကြံသူတို့ပြန်ပေါ်ထုတ်ပြန်มาရေးယူလို့ရအောင်ပေါ့အဲ့တော့လေဟာဟိုအကူတို့အနေနဲ့ရောဒီတော်လှန်ရေးပြီးသွားတဲ့အခါကျရင်ဘယ်လိုမျိုးဆက်ပြီးတော့ရက်တည်မှာလဲဘယ်လိုမျိုးဤမှန်းချက်တွေနဲ့ဘယ်လိုဆက်လုပ်မလဲဗျအဲ့ဒီဘိုင်းလေးလည်းရှင်းပြပြပါအောင်ဟုတ်ကဲ့ကျွန်တော်တို့ရေးချက်ရေးချက်ဤမှန်းချက်ဆိုရှိတယ်ဩ PSB လုပ်ငန်းစဉ်ကြားကမှလုပ်ငန်းစဉ်ကျွန်တော်ကလောလောဆယ်တော့စံပြအဖွဲ့ကြီးဖြစ်အောင်ပေါ့မြန်မာနိုင်ငံမှာရှိတဲ့သူတွေရေးရတယ်မှာရင်မြန်မာမှာရှိခဲ့တဲ့ရေးရည်လူမျိုးမဟုတ်ပဲနဲ့ကျွန်တော်တို့စံပြဖြစ်အောင်လုပ်မယ်နိုင်ငံကမှလုပ်နေရေးလူပဲပြည်သူကအားကိုးရရေးဖြစ်အောင်လုပ်ဖို့ပေါ့အဲ့လိုလုပ်ထားတာပေါ့ဟုတ်ကဲ့ပြင်ရင်ဒါလေးပြင်ကျွန်တော်နောက်ကျရင်အဲ့လိုတနင်္ဂနွေတိုင်းဖတ်ဖွင့်မယ်ပြင်လူတွေတစ်ထက်လက်ခံမယ်ပြင်ဒီကြားပြင်ရဲ့ကြားဝေးစုမှုရေးအတွက်ကျွန်တော်တို့အဲပြည်သူတွေလုံခြုံရေးအတွက်ကျွန်တော်တို့ပါပေါ့ပြည်သူကအားကိုးရတဲ့ရေးဖြစ်အောင်လုပ်ဖို့ပေါ့အဲ့တော့ကျွန်တော်တန်းတိုင်းကိုကြိုးစားသွားမယ်ပေါ့အဲ့လိုရပါတယ်ကြောက်ထားရပေါ့ဩဟုတ်ကဲ့ပါဗျဒီအာနာသိမ့်မှုနောက်ပိုင်းမှာဒီရဲသားတွေလည်းတော်တော်များများဟိုစီဒီယန်တွေလောက်ကြတယ်ပေါ့စစ်သားတွေရောအကိုတို့ကင်းဒီဒီကြားပြည်နယ်ကင်းဒီပြည်နယ်မှာတော့ဒါဟိုအများဆုံးလည်းဖြစ်တယ်ပြီးရင်စီဒီယန်လောက်ပြီးရင်လည်းဒီတိုင်းမနေပဲနဲ့ဒီရဲတပ်ဖွဲ့အစ်စ်ပေါ့နော်ပြည်သူအားကိုးရတဲ့ရဲတပ်ဖွဲ့ဖြစ်အောင်ကြိုးစားပြီးတော့ဟိုစုဖွဲ့ပြီးတော့ဟိုတိုက်ပွဲတွေဝင်နေရလည်းရှိတယ်တခြားဌာနတွေလည်းရှိတယ်ဆိုတော့အဲ့တခြားခုစစ်ကောင်စီလက်အောက်မှာကြံနေသေးတဲ့ရဲဝင်နှန်းတွေကိုအခုအနေနဲ့ဗာသတင်းစကားပါကျင်တယ်ဗျစစ်ကောင်စီရဲ့လက်အောက်မှာရှိတဲ့ရဲတွေနော်ဟုတ်ကဲ့ဟုတ်အဲ့ဆိုလို့ရှိရင်ဟောစစ်ကောင်စီရဲ့လက်ကင်တုပ်ဖြစ်အတုံးချခံရောပြည်သူတွေအမုန်းခံရောမှာသူတို့ရဲ့သူတို့ရဲ့ဒီအပြားမလုပ်နိုင်တဲ့အကူအညီပေးမဲ့အသာဒီသူပြည်သူရဲ့ပြည်သူရဲ့ဖြစ်သွားအောင်အလို့ဖီဒီယံလောက်ပြောမှာပြည်သူတွေကူညီတဲ့အနေနဲ့ဒီကလည်းကမှဒီအကြီးတော်ပုံကြီးကိုအောင်မြင်ဖို့အတွက်သတ္တလန်နဲ့ဥတ္တချက်တွေပွင့်နေတဲ့ပါဝင်ကူညီပေးဖြစ်လိုပါတယ်ကွ။ဟုတ်